Yaku Dingen Zagaro, Satamaran Deban, Akanshi Gihansane, Ecosystem, Abindi Samyana, Kunasa Go Chibare Minglava Darud Miruye T Dingen Zamaro, Debi Sinwinsazi Agane, Darud Miru, Drevun in Wuni Dabsede, Tabawa Bawins in Dango, Sane de Dali Laya Mabe Chibare Tasoye Migole Nakune, Dingens Ago Satin Bameno. Then she then married Shinden Nide, the Bawa Bawin Jingo, Below Kora Jabu Jadale. Taro the Miro Nine, Gehansene Suraguyo, Jabu Jabadala. Taro the Miro Ye, then she then married Shinden Nide, Siamaro the Bawa Bawin Jingo, Gehansene Lo Kobare. Tasoye, Gehansene Ma, then she then married Bawin Bareno. Then she rega, Tadawane, a bin with Pibiro, the Mary Garo, Ye, she lay, Abu Jano, Bowen Barre. Tasoing, Gehasane Sura, the Shimia, Tadawa, a binne, the Memia, Ye, she lay, Abu Jano, Bowen Biro, a bien a lay, me go a job you need highness, the Nedaku web to Barreno. Gay, Taro the Midoe, Bonsuevo, Sa O. ခဲတဲ့နဲ့ရောင်စုံလေးတွေအသင့်ပြင်ထားပေးကြပါအစဉ်အသင့်ဖြစ်ပြီးဆိုရင်အောက်ပေါ်ပြပါအချက်များပါဝင်တဲ့တောအုပ်ပုံတစ်ခုကိုရေးဆွဲကြရအောင်ပါနော်တစ်ပင်ကြီးတစ်ပင်တွင်မွေးတကောင်နေထိုင်ပြီးငှက်တကောင်နားနေသည်ထိုတစ်ပင်၏ပြပဝင်ခြင်းတွင်စိမ့်စို့သောပန်းပင်များမျက်ပင်များနှင့် She I nadwin, padagong, konswa konswa bini bi, bi we say mia, asade ni dadi. Hobby, di etede bare, do obon kugo, daro de miru, say dinza, yiswe di java. Bidwabi so yeno, do oma, tabi yo dreshi nine, the shirigo, daro de miru nine, can man be your tedwin yiswe bi java. Kaliru sweetado bone, sase lila jijaya ang. Do oha so ye, a pene, the dawari, shin den nine adre, shin den ni tanya, a jello, covade. Addressing yahoo so ye, muse the mure da pite adre, mu do the she o sulu, covade. Mwe, ne, pa. ပန်းပင်နဲ့မြက်ပင်တွေဟာဆိုရင်မျိုးစိတ်မတူညီတဲ့အတွက်ကွဲပြားသောတက်ရှိအစုအဖွဲလို့ခေါ်ပါတယ်။ဒါကြောင့်ဂေဟစနစ်ဟာဆိုရင်ရှင်သန်နေထိုင်ရအရမျိုးတူတက်ရှိအစုနဲ့ကွဲပြားသောတက်ရှိအစုအဖွဲလို့ပါဝင်နေတဲ့စနစ်တစ်ခုပဲဖြစ်ပါတယ်။အဓိကအချက်များကိုဆရာမပြန်လည်ရှင်းလင်းပေးပါမယ်။ တက်ရှိများရှင်သန်နေထိုင်ရလိုအပ်တဲ့ပတ်ဝန်းကျင်ကိုရှင်သန်နေထိုင်ရအရဟက်ဘီတယ်လို့ခေါ်ပါတယ်ရှင်သန်နေထိုင်ရအရဟက်ဘီတယ်ဥပမာအနေနဲ့သစ်တောမြက်ခင်းလွင်ပြင်ရှီကင်ပင်လယ်သမုဒ္ဒရာတွေဟာရှင်သန်နေထိုင်ရအရဒွေပဲဖြစ်ပါတယ်ဆက်လက်ပြီးတော့ရှင်သန်နေထိုင်ရဒေသတစ်ခုထဲမှာနေထိုင်တဲ့ မျိုးစိတ်တစ်မျိုးရဲ့သာပါဝင်တဲ့တက်ရှိအစုအဝေးကိုတော့မျိုးတူတက်ရှိအုပ်စုpopulation လို့ခေါ်ပါတယ်မျိုးတူတက်ရှိအုပ်စုpopulation ဥပမာအနေနဲ့ရှင်သန်နေထိုင်ရဒေသတစ်ခုအဖြစ်တောအုပ်တစ်ခုဆိုကြပါစို့တောအုပ်အတွင်းမှာနေထိုင်တဲ့ကြားများကြားတွေဟာမျိုးစိတ်တစ်မျိုးရဲ့ဖြစ်တဲ့အတွက်မျိုးတူတက်ရှိအုပ်စုလို့ခေါ်ပါတယ်တမင်များ မျိုးစိတ်တစ်မျိုးရဲ့သာဖြစ်တဲ့အတွက်မျိုးတူတက်ရှိအုပ်စုလို့ခေါ်ပါတယ်ကျွန်းပင်များမျိုးစိတ်တစ်မျိုးရဲ့သာဖြစ်တဲ့အတွက်မျိုးတူတက်ရှိအုပ်စု population လို့ခေါ်ပါတယ်ဆက်လက်ပြီးတော့မတူညီသောတက်ရှိမျိုးစိတ်များ၏အစုအဖွဲ့ကိုတော့ကွဲပြားသောတက်ရှိအစုအဖွဲ့ community လို့ခေါ်ပါတယ်ကွဲပြားသောတက်ရှိအစုအဖွဲ့ဥပမာအနေနဲ့
၎င်းတို့ဟာမျိုးစိတ်မတူညီတဲ့အတွက်ကွဲပြားသောသက်ရှိအစုအဖွဲ့ community ဖြစ်ပါတယ်။ဂီဟာစနစ် ecosystem ဆိုတာကတော့နေရာဒေသတစ်ခုအတွင်းမှာမှီတင်းနေထိုင်တဲ့သက်ရှိသက်မဲ့များအလုံးအပြန်အလှန်ဆက်ဆက်နေသောစနစ်ပဲဖြစ်ပါတယ်။အချက်ဖော်ပြခဲ့တဲ့ဥပမာအတိုင်းဆိုရင်တောအုပ်ဟာဂီဟာစနစ် ecosystem တခုပဲဖြစ်ပါတယ်။ဒါရုသမီးတို့ရေဂေဟာစနစ်ကိုပုံနဲ့တကွအနှစ်ချုပ်လေ့လာကြည့်ကြရအောင်။ဒါဆိုရင်ဒါရုသမီးတို့ရေရှင်သန်နေထိုင်ရအရက်ကိုဘယ်လိုနားလည်ခဲ့ကြသလဲ။သက်ရှိများအသက်ရှင်သန်နေထိုင်ရလိုအပ်တဲ့ပတ်ဝန်းကျင်လို့နားလည်ခဲ့တဲ့အတွက်ပုံမှန်ဆိုရင်အပြားနဲ့ဝိုင်းပြထားတဲ့ တော်အုပ်နဲ့ရေပြင်းဟာဆိုရင်ရှင်သန်နေထိုင်ရအရက်ပဲဖြစ်ပါတယ်။ထပ်ပြီးတော့ကွဲပြားသောသက်ရှိအစုအဖွဲ့ကိုရောဘယ်လိုနားလည်ခဲ့ကြသလဲ။ပုံမှန်ဆိုရင်အနည်းနဲ့ဝိုင်းပြထားတဲ့အပင်တွေဟာမတူညီတဲ့မျိုးစိတ်တွေစုထားတဲ့အစုအဖွဲ့ဖြစ်တဲ့အတွက်ကွဲပြားသောသက်ရှိအစုအဖွဲ့ပဲဖြစ်ပါတယ်။ပုံမှန်ပြထားတဲ့ငါးရီဟာဆိုရင် မျိုးစိတ်တစ်မျိုးပဲဖြစ်တဲ့အတွက်မျိုးတူသက်ရှိအုပ်စုလို့နားလည်ခဲ့ပါတယ်။ဒါကြောင့်ရှင်သန်နေထိုင်ရအရက်လဲရှိမယ်။မျိုးတူသက်ရှိအုပ်စုနဲ့ကွဲပြားသောသက်ရှိအစုအဖွဲ့တွေလဲပါဝင်နေတယ်။သက်ရှိသက်မဲ့တွေအပြန်အလှန်ဆက်ဆက်နေတဲ့စနစ်ကိုတော့ဂီဟာစနစ်လို့နားလည်ခဲ့ပါတယ်နော်။သင်ငန်းစာကိုလေ့လာပြီးသွားတဲ့အခါမှာတော့ဆရာမက ဒီသင်ခန်းစာနဲ့ပတ်သက်တဲ့မိခွန်းအနည်းငယ်ကိုပြင်ဆင်ပေးထားပါတယ်။ဒါတို့သမီးတို့ကကြိုးစားဖြည့်ကြည့်ပေးကြပါ။နံပါတ်1ဂေဟာစနစ်ဆိုဒီမှာအဖယ်နီ။နံပါတ်2မျိုးတူသက်ရှိအုပ်စုနှင့်ကွဲပြားသောသက်ရှိအစုအဖွဲ့မြည်သူ့ကွာခြားသည်နီ။နံပါတ်3ပုံကိုကြည့်၍သက်ရှိများရှင်သန်နေထိုင်ရာအရက်၃မျိုးကိုဖော်ပြပါ။ ကဲဒါတို့သမီးတို့ကကြိုးစားပြီးတော့ဖြည့်ကြည့်ပေးကြပါ။မျိုးခွန်းတွေကိုဖြည့်ပြီးသွားပြီဆိုရင်တော့ဒါတို့သမီးတို့အဖြေနဲ့ဆရာမအဖြေနဲ့တူညီမှုရှိမရှိကိုတိုက်စစ်ကြည့်ကြရအောင်နော်။နံပါတ်1ဂေဟာစနစ်ဆိုတာနေရာဒေသတစ်ခုအတွင်းမှာမှီတင်းနေထိုင်တဲ့သက်ရှိများနဲ့သက်မဲ့များအလုံးအပြန်အလှန်ဆက်ဆက်နေတဲ့စနစ်ပဲဖြစ်ပါတယ်နော်။နံပါတ်2 ကွာခြားချက်အနေနဲ့ကတော့မျိုးတူသက်ရှိအုပ်စုမှာမျိုးစိတ်တစ်မျိုးတည်းသာပါဝင်ပြီးတော့ကွဲပြားသောသက်ရှိအစုအဖွဲ့မှာတော့မတူညီသောမျိုးစိတ်များပါဝင်ပါတယ်။ဒါတို့သမီးတို့အဖြစ်နဲ့ဆရာမအဖြစ်နဲ့တူညီမဲထင်ပါတယ်။နံပါတ်3ပေးထားတဲ့ပုံမှာဆရာမတွေ့တဲ့ရှင်သန်နေထိုင်ရာအရက်၃ခုကအနည်းနဲ့ဝိုင်းပြထားတဲ့တောအုံအပြာနဲ့ဝိုင်းပြထားတဲ့ကုန်းမြေနဲ့အဝါနဲ့ဝိုင်းပြထားတဲ့ရေ
Megun to Gule, Joseph Pibizare Edre, Taro the Miro Go, Siamaga Jesu de Mareno. A can she, Kihasane, now tethings are remarked, then less on Dujabazo.